မင်္ဂလာပါ Susu Education နေပြီးတော့ကြိုဆိုပါရခင်ဗျာဒီနေ့ပြောပြပေးသွားမှာတော့ an effective paragraph တမမော academic paragraph တွေအကြောင်းပါဖြစ်ပါတယ်အဲ့တော့ဆရာတို့ IELTS reading map ဖြစ်ဖြစ် writing map ဖြစ်ဖြစ်လောက်တော့မယ်ဆိုရင်ဒီ paragraph တစ်ခုမှာဗာမျိုးလေးတွေပါလဲဆိုတော့သိထားဖို့အတွက်အရေးကြီးပါတယ်အဲ့ဒါလေးသိထားလို့ရှိရင်ဆရာတို့စာဖတ်တဲ့နေရာမှာလည်းအသုံးဝင်တယ်လို့စာရေးတဲ့နေရာမှာလည်းအသုံးဝင်ပါလိမ့်မယ်အဲ့တော့ဒီနေ့ပြောပြမယ့်အကြောင်းလေးကိုရှင်းလိုက်ကြအောင်အဲ့တော့ဆရာတို့ effective ဖြစ်တဲ့ paragraph တစ်ခုမှာပါရေးပါမယ်ဆိုရင်၃မျိုးပါတယ်။ Grammatical topic sentence topic sentence ဆိုတာများသောအားဖြင့်တော့ဒီစာပိုက်တစ်ခုစာပိုက်ကြည့်ရဲ့ paragraph ရဲ့ခေါင်းစဉ်လို့ပြတဲ့အကြောင်းမျိုးပထမဆုံးစာကြောင်းဒီ topic sentence ဖြစ်တယ်ရှိတယ်။နောက်ဒုတိယပါဝင်လာသည့် supportive sentence with examples ပါနော်။ supportive sentence ဆိုတာခုနက topic ဖြစ်တဲ့ပထမဆုံးစာကြောင်းကိုသူကပြန်ပြီးတော့အထောက်အကူပြုပေးမယ်ဟာပြန်လည်ရှင်းပြမယ်ဟာရဲ့ပြီးတော့မှန်ကန်ကြောင်းသတိပြမယ်ဟာ supportive sentence တွေပါ။ဒါကြောင့်မကပါနိုင်ပါနဲ့နောက်ဆုံးတစ်ခုကတော့ conclusion တမမော result ပေါ့ဒါ writing မှာဆိုရင်တော့ option တွေပါထည့်လိုက်ရတယ်ထည့်လိုက်ရတယ် conclusion ဆိုတာကတော့ကိုပြောလိုက်တဲ့အချက်လေးဒီနောက်ဆုံး conclude ပါဒီကုံချုပ်ပါဖြစ်သွားလဲပြီးဘယ်လိုမျိုး result ရလာလဲဆိုတော့ပြောပြရတာဖြစ်ပါတယ်အဲ့တော့ affective ဖြစ်တဲ့ paragraph တစ်ခုမှာဒီ၃ချက်ပါဝင်ပါတယ်ကဲတော့ဆရာတို့ဒီမှာ example လေးကြည့်အောင်နော်ဒီ example လေးကဆရာ essay ကနေပြီးတော့ယူထားတဲ့ example လေးအဲ့တော့ဒီမှာ online learning ကြောင်းပြောတာပေါ့နော်ပထမဆုံး sentence topic sentence ပါ online learning is famous for its time saving feature အဲ့ဆိုရင် online learning ဒီ time saving feature ကြောင့်လူသိများတယ်ပေါ့အဲ့ဆိုရင် time saving နော်ဒါကိုသူအဓိကပြောချင်တာ online learning ကောင်းကြောင်းဒါဒီ topic ပေါ့အဲ့တော့ဒီ time saving အချိန်ကုန်သက်သာစေဆိုတဲ့ဟာကိုဆရာက supportive နဲ့မြေအထောက်ပံ့ပေးရမယ်ပံကန်ကြောင်းသက်သေပြရမယ်အဲ့တော့သူ့နောက်ကဆက်ရတဲ့စာကြောင်းတွေက supportive sentence တွေဒီမှာရှိမယ်ဘာလို့ time saving ဖြစ်တာလဲပြန်ရှင်းပြတာ Buying online learning the transportation and preparation time to get to the class has been cut off online learning လို့ရေးသွားလာရရေးပြင်ဆင်ရတဲ့အချိန်တွေကလျော့နေသွားဒါသည်ဘာကြောင့် time saving ဖြစ်လဲဆိုတာကိုရှင်းပြထားတဲ့အားလေးပေါ့နော်အဲ့တော့ဒီလောက်နဲ့ဆိုရင်တော့ supportive sentence လုံလောက်တယ်ဒါပေမဲ့ပို့ပြီးတော့အသေးစိတ်ကြာချင်တယ်အကြောင်းမလို့ဘာထပ်ပြောလဲဆိုတော့ for example example specific ja example ကိုထပ်ပြောပြီးဒီအသေးစိတ်ကြာဒီတိဖြစ်တာပေါ့ပိုကောင်းအောင်နော် example ထပ်ပေးရဲ for example in classroom learning a student needs to take about change clothes to reach the class non form ma'am ဆရာတို့ကျောင်းအတန်းသွားတတ်ရမယ်ဆိုလို့ရှိရင်ရေချိုးရမယ်ဝစားလဲရမယ်ဒါမျိုးလုပ်ရမယ်ပေါ့နော်ဒါပေမဲ့ whereas for that student in an online learning class online learning လုပ်တဲ့လူကကြတော့ he or she may only be on the computer screen just by clicking the link link နဲ့လိုက်ရုံပဲ computer screen မှာရှိနေရုံပဲNo matter what the attire is. Not attire, so that's the USA by keeping that thing machine. So, that's the exam. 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 So, that's the supportive thing. So, supportive thing is the exam. So, that's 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 the exam. So, supportive thing. So, that's the exam. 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 So, that's the exam.And now some hale ji ya conclusion as a result students can save time by online learning now some result ni le so chin na chang da ni ya online learning lo chin a phin chain ko tat taung lou nai ne pi lo chin di chain tat taung ha ba ma bian taung mle thap pi yo ye lo ya ti na bon no da conclusion ma now some result ka ba ya la ni now so tu ye a chou tat ya mu wa ba le so a le shin pya ka da so lo chin sia lo di ma chi me so yin topic sentence ပထမဆုံးပါမယ်ပြီးလို့ရှိရင်ပထမဆုံးအကြောင်းပါမယ်ပြီးလို့ရှိရင် supportive sentence တွေပါမယ် example ပါပါမယ်ပေါ့နော်ပြီးနောက်ဆုံးကျရင် conclusion resource တွေပါဟုတ်ဒါဒီ effective paragraph paragraph တစ်ခုဒါမှမဟုတ် academic paragraph မှာအားလေးပါတာရှိတဲ့အချက်လက်တွေပေါ့နော် topic sentence supportive conclusion အဲဒီလိုမျိုးဆရာသိထားမယ်သိထားလို့ရှိရင်ဆရာ reading မှာလည်းအသုံးဝင်လို့ writing မှာလည်းအသုံးဝင်တာပါလိမ့်မယ်အားလုံးကျေးဇူးတင်ပါတယ်